မင်္ဂလာပါရှင်ဆရာကြီးဦးကိုအင်္ဂါ၏10ရက်တရားပတ်ဓမ္မဒေသနာအနှစ်ချုပ်ရဲ့တတိယနေ့ဒေသနာလေးကိုဆက်လက်ဖတ်ပြပေးပါမယ်ရှင်တတိယနေ့ဒေသနာမဂ်ခင်၈ပါးလမ်းစဉ်ပညာတဆင့်ခံပညာတုတမယပညာဉာဏ်ဖြင့်သိသောပညာစိန်တာမယပညာမိမိကိုယ်တိုင်ခံစားသိရှိရသောပညာဘာဝနာမယပညာကလာပဓာတ်ကြီး၄ပါးလက္ခဏာရေး၃ပါးအနိစ္စဒုက္ခအနတ္တအမြည်တညာပညတ်မှအမှန်တရားပရမတ္ထသစ္စာအထိထိုးထွင်းပြီးသိမြင်ခြင်းတတိယနေ့ကတော့ကုံဆုံးသွားပါပြီမနက်ဖြန်နေ့လယ်ပိုင်းတွင်ယောဂီသည်ပညာသိက္ခာပိုင်းသို့တက်ရောက်ပြီးမဂ်ခင်၈ပါး၏တတိယပိုင်းကိုဝင်ရောက်ပြီးပညာသို့ဆိုက်ရောက်ရမည်ဖြစ်သည်ပညာသို့မတက်ရောက်ဘဲမဂ်ခင်လမ်းစဉ်တစ်ခုလုံးကိုပြည့်စုံမည်မဟုတ်ပေယောဂီသည်လမ်းစဉ်တွင်သီလကိုစောင့်ထိန်းခြင်းအပြင်မိမိနှင့်သူတစ်ပါးအားအန္တရာယ်ဖြစ်စေသောပြုမှုတို့ကိုရှောင်ကျဉ်ခဲ့ကြသည်သို့သောသင်သည်ဤကဲ့သို့သီလဆောင်ထိန်းနေတော်လဲအတွင်းအသည့်စိတ်ထဲမှမူမကောင်းသောစိတ်အညစ်အကြေးများဖြစ်နေပြီးမိမိကိုယ်ကိုအန္တရာယ်ပြုနေစေဖြစ်သည်သို့ဖြစ်၍နောက်တစ်ဆင့်ဖြစ်သောမိမိ၏စိတ်ကိုနိုင်အောင်ထိန်းနိုင်သည့်တမာတိရရှိစေရန်ဆက်လက်ကျင့်ကြံအားထုတ်ပြီးစိတ်အညစ်အကြေးများမဖြစ်ပေါ်လာစေရန်ပြုလုပ်ရမည်သို့တော်လည်းတမာတိအားဖြင့်ထိုစိတ်အညစ်အကြေးတို့ကိုဖိနှိပ်ထားခြင်းသာဖြစ်သည်လုံးဝဖယ်ရှားနိုင်ခြင်းမပြုနိုင်သေးပေထိုကဲ့သို့စိတ်ညစ်ကြေးတို့သည်မိမိ၏နက်ရှိုင်းသောမတိစိတ်နေရာ၌ရှိနေစေဖြစ်ပြီးတိုးပွားနေသဖြင့်မိမိအားအန္တရာယ်ပြုနိုင်သေးသည်ထို့ကြောင့်တတိယအဆင့်ဖြစ်သောပညာဖြစ်ပေါ်နိုင်ရန်ပြုလုပ်ရမည်ယောဂီသည်စိတ်ညစ်ကြေးများကိုအလိုလိုက်ပြီးတော့လွတ်ထားခြင်းမပြုယုံသာမဟုတ်ဖိနှိပ်၍လည်းမထားရထိုကဲ့သို့မပြုလုပ်ဘဲဖြစ်ပေါ်လာသောစိတ်ညစ်ကြေးများဖြစ်ပေါ်ပြီးပျက်စီးခြင်းလက္ခဏာများကိုအရှိအတိုင်းသာလျှင်တတိဖြင့်ရှုမှတ်နေခြင်းဖြင့်စိတ်ကိုဖြူစင်တန့်ရှင်းစေသည်ထိုအခါယောဂီသည်လုံးလမပြုဘဲနှင့်သူတစ်ပါးအားအန္တရာယ်ဖြစ်စေသောအရာတို့ကိုမပြုလုပ်တော့ပေမိမိစိတ်ထဲတွင်ကောင်းမြတ်သောမေတ္တာစေတနာတို့ဖြစ်ပြီးနေလိမ့်မည်ထိုအခါတွင်သင်ကိုယ်တိုင်လည်းမကောင်းသောအမှုတို့ကိုမပြုလုပ်ဘဲမိမိကိုယ်တိုင်လည်းအန္တရာယ်မဖြစ်စေဘဲချမ်းသာပျော်ရွှင်လာလိမ့်မည်သင်သည်ကျမ်းမာပျော်ရွှင်သောဘဝပိုင်ဆိုင်သူတစ်ယောက်ဖြစ်လာလိမ့်မည်ဤကဲ့သို့လျှင်လမ်းစဉ်တွင်တစ်ဆင့်ပြီးတစ်ဆင့်တက်ပြီးလေ့ကျင့်ရမည်သီလဆောင်ခြင်းမှသည်တမာတိဖြစ်ပေါ်လာသောအဆင့်သို့မှန်ကန်သောတမာတိမှန်ကန်သောအာယုံစူးစိုက်မှုဖြစ်သည်တမာတိဖြစ်ပေါ်ပြီးနောက်ပညာပိုင်းကိုတက်ပြီးစိတ်ကိုဖြူစင်တန့်ရှင်းအောင်ဆောင်ရွက်နိုင်သည်ထိုကဲ့သို့ပညာဖြင့်စိတ်ညစ်ကြေးများအလုံးစုံကိုအပြီးတိုင်ဖယ်ရှားနိုင်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြမည်ဖြစ်သည်ပညာသိက္ခာပိုင်းတွင်မဂ်ခင်၈ပါးထဲမှ2ပါးပါဝင်သည်၎င်းတို့မှာတမာသင်္ကပ္ပမှန်ကန်သောအကြံအစီကောင်းမွန်သောအကြံအစီတို့ဖြစ်သည်ပညာပိုင်းတက်ရာတွင်စဉ်းစားဆင်ခြင်မှုအလုံးကိုဖြတ်တောက်ရန်မလိုပါစဉ်းစားကြံစည်မှုတို့သည်ပြောင်းသွားကြသည်စိတ်၏အပေါ်မှအညစ်အကြေးတို့သည်ဖယ်ရှားသွားပြီးသောအခါကောင်းမွန်သောစဉ်းစားဆင်ခြင်မှုတို့ဖြစ်လာသည်စိတ်ညစ်ကြေးများဖြစ်သောလောဘဒေါသမောဟတို့အစားပျော်ရွှင်သောစိတ်ကြံစည်များတရားဓမ္မနှင့်ညီသောစိတ်ကြံစည်များဖြစ်ပေါ်သည်လွတ်မြောက်လမ်းစဉ်သို့တက်ရောက်လာနိုင်သည်တမာဒိဋ္ဌိမှန်ကန်သောနားလည်မှုတို့ဖြစ်သည်အမြင်မှန်တို့ဖြစ်သည်အထင်အမြင်သာမဟုတ်ဘဲအမှန်တကယ်မိမိကိုယ်တိုင်သိရှိသောအမှန်တရားဖြစ်သည်ပညာပိုင်းတွင်၃မျိုး၃စားရှိသည်ပထမဦးဆုံးတုတမယပညာမှာသူတစ်ပါးဟောကြားညွှန်ကြားထားသည်ကိုနားထောင်ခြင်းဖြင့်တော်၎င်းစာအုပ်များဖတ်ခြင်းဖြင့်သိရှိနားလည်သောပညာဖြစ်ပေသည်တုတမယဖြင့်သိရှိသောပညာသည်လည်းလမ်းစဉ်အမှန်သို့တက်ရောက်ရန်အရေးကြီးသောအဆင့်ဖြစ်သည်တို့ရာတွင်တန်တရားမှလွတ်မြောက်ခြင်းကိုမရနိုင်သေးပေအဘယ်ကြောင့်ဆိုသောသူတစ်ပါးစီမှငှားယူထားသောငှားပညာသာဖြစ်သည်ညက်ကန်းယုံကြည်မှုဖြင့်တော်၎င်းဒေါသဖြင့်တော်၎င်းကြောင်းကျိုးလိုလား၍တော်၎င်းငရဲကိုကြောက်၍တော်၎င်းလောဘဖြင့်မျှော်လင့်ချက်ဖြင့်နတ်ဘုံနတ်နန်းသို့ရောက်ချင်သောစိတ်ဖြင့်တော်၎င်းမှားနိုင်သေးသည်မည်သို့ပင်ဖြစ်စေထိုကဲ့သို့တုတမယပညာရှိယုံများဖြင့်မိမိ၏မှန်ကန်သောအသိပညာသို့မရောက်နိုင်သေးပေတုတမယပညာကိုစဉ်းစားဆင်ခြင်စဉ်းစား၍မှန်မမှန်ကိုဉာဏ်ဖြင့်ရှင်၍ဆင်ခြင်မှုတို့သည်စိန်တာမယပညာဖြစ်သည်ယောဂီသည်မိမိကြားဘူးထားသောသို့မဟုတ်ဖတ်ဘူးထားသောအကြောင်းတရားတို့ကိုမှန်ဖြစ်နိုင်မဖြစ်နိုင်အကျိုးရှိမရှိကိုစဉ်းစားပြီးမှလက်ခံသောပညာသည်စိန်တာမယပညာဖြစ်သည်ဤကဲ့သို့ပညာနှင့်ရှင်၍
စဉ်းစားတွေးခေါ်ခြင်းသည်အရေးကြီးသည်သို့တော်လည်းလမ်းဆုံးသို့ရောက်ပြီဟုအထင်ကြီးသွားပါကအန္တရာယ်ရှိနိုင်သည်တစ်စုံတစ်ဦးသည်ဉာဏ်နှင့်ရှင်စဉ်းစားပြီးသိလာသောအခါမာနတက်ပြီးမိမိသာလျှင်အတော်ဆုံးဟုအထင်ကြီးလာပါကထိုသူသည်လွတ်မြောက်ခြင်းပန်းတိုင်နှင့်အလွန်ဝေးသွားပါလိမ့်မည်မှန်မှန်ကန်ကန်စိန်တာမယပညာဖြင့်နားလည်ပြီးဤဘာဝနာမယပညာသို့တက်ရောက်နိုင်ရမည်ဘာဝနာမယပညာဆိုသည်မှာမိမိကိုယ်တိုင်အမှန်တကယ်သိရှိရသောပညာဖြစ်သဖြင့်ဤကဲ့သို့ပညာသာလျှင်မှန်ကန်သောပညာဖြစ်သည်သုတမယပညာစိန်တာမယပညာတို့သည်ယောဂီအားတရားရှုမှတ်နိုင်ရန်တွန်းအားပေးခြင်းညွှန်ကြားခြင်းများပြုပါကနောက်တစ်ဆင့်ဖြစ်သောပညာပိုင်းကိုတက်ရန်အလွန်အသုံးဝင်ပါသည်မိမိကိုယ်တိုင်သိရှိသောဘာဝနာပညာသာလျှင်ဆင်းရဲအပေါင်းမှတင့်ကိုလွတ်မြောက်စေနိုင်လိမ့်မည်အဘဲကြောင့်ဆိုသောမိမိကိုယ်တိုင်သိရှိပြီးဖြစ်ပေါ်လာသောပညာသာလျှင်ပညာတရားအမှန်ဖြစ်သည်ဥပမာအားဖြင့်ထိုပညာသုံးဆင့်ကိုရှင်းပြရမည်ဆိုလျှင်နေထိုင်မကောင်းသောလူတစ်ယောက်သည်ဆရာဝန်ထံသွားရောက်ပြသောအခါလိုအပ်သောဆေးအညွှန်းများကိုပေးလိုက်သည်ထိုသူသည်မိမိအိမ်သို့ရောက်သောအခါမိမိဆရာဝန်ကိုယုံကြည်ချက်ရှိသောကြောင့်ဆေးအညွှန်းတို့ကိုနေ့စဉ်ရွတ်ဖတ်နေပေသည်ဤသည်ကသုတမယပညာသာဖြစ်သည်ထိုသူသည်တဖန်ဆရာဝန်ထံသွားပြီးပေးထားသောဆေးများ၏အာနိသင်နှင့်တကွမည်ကဲ့သို့ဆောင်ရွက်ကြသည်ကိုမေးမြန်းပြီးပြန်လာခဲ့သည်ဤသည်ကစိန်တာမယပညာနှင့်တူသည်ထိုသူသည်ပေးထားသောဆေးများကိုမိမိကိုယ်တိုင်ဆေးတောက်ခြင်းဖြင့်ယောဂပျောက်ကင်းခြင်းသည်ဘာဝနာမယပညာအဆင့်နှင့်တူသည်ယောဂီသည်ဤတရားဘက်သို့လာရောက်ပြီးဆေးကိုကိုယ်တိုင်တောက်ယူမှသာလျှင်မိမိကိုယ်တိုင်ဘာဝနာမယပညာကိုဖြစ်ပေါ်လာစေနိုင်သည်ထိုကဲ့သို့မိမိကိုယ်တိုင်ခံစားသိမြင်အောင်လေ့ကျင့်ဆောင်ရွက်ရမည်အထင်အမြင်ဖြင့်သိထားသောအရာများသည်တကယ်ကိုအမှန်ဖြစ်သောအရာများနှင့်များစွာကွဲပြားခြားနားသဖြင့်ယုံမှားမှုများဖြစ်ပေါ်နေကြသည်ထိုကဲ့သို့ရှုပ်ထွေးနေသောအကြောင်းအရာများကိုဖယ်ရှားပြီးစစ်မှန်သောဘာဝနာမယပညာကိုဖြစ်ပေါ်လာအောင်ကြိုးစားရမည်ထိုကဲ့သို့အမှန်သစ္စာတရားကိုသိရန်မိမိ၏ခန္ဓာကိုယ်အတွင်းမှပင်ရှုမှတ်သိရှိနိုင်သည်ကိုယ်၏ပြင်ပတွင်ဖွေရှာ၍စဉ်းစား၍ပြုလုပ်နေခြင်းသည်အမှန်သစ္စာကိုတွေ့ရှိနိုင်မည်မဟုတ်ပေသင်သည်မိမိ၏ခန္ဓာကိုယ်တွင်အမှန်တကယ်ဖြစ်ပေါ်နေသောအခြေအရာများကိုရှုနိုင်အောင်ကျင့်ကြံရမည်ပထမတွင်ကြမ်းတမ်းသောအမှန်တရားတို့ကိုသိရှိပြီးနောက်ထို့ထက်ပို၍သိမ်မွေ့သောအမှန်တရားတို့ကိုထိုးထွင်းသိရှိလာသောအခါအမှန်မဟုတ်ဘဲထင်မြင်ယူဆချက်တို့မှလွတ်မြောက်လာပြီးမှအနှောင်အဖွဲ့တို့ကနေလွတ်မြောက်လာပါလိမ့်မည်အားလုံးသောသူတို့သည်ဤစัจ java လာကြီးအမြဲတမ်းပြောင်းလဲနေသည်ကိုဉာဏ်ဖြင့်နားလည်နိုင်တော်လဲမိမိကိုယ်တိုင်ခန္ဓာကိုယ်အတွင်းဖောက်ပြန်ပြောင်းလဲမှုတို့အားသိရှိရသောအရာများမဟုတ်သဖြင့်အမှန်တကယ်မလွတ်မြောက်နိုင်ကြပေယောဂီသည်စိတ်ထိခိုက်ဖွယ်ရာအကြောင်းဖြစ်သည့်မိမိချစ်ခင်နှစ်သက်သူဆုံးပါးသွားသည်ကိုကြုံတွေ့သောအခါမတည်မြဲခြင်းအနိစ္စသဘောတရားကိုမြင်ပြီးလျှင်ဤလောကကြီးတွင်အနှစ်သာရမရှိသောပစ္စည်းဥစ္စာရှာဖွေစုဆောင်းခြင်းခိုက်ရန်ဖြစ်ပွားခြင်းတို့သည်မသင့်လျော်ပါလားဟုတန်ဝေကရမိသည်သို့သောမကြခင်ပင်လျှင်အကျင့်ဟောင်းများဖြစ်သောအတ္တကြီးမှုသည်ဖြစ်ပေါ်လာသောတန်ဝေကကိုမှိန်သွားပြီးပညာကိုလည်းလွင့်ပါစေသည်အဘဲကြောင့်ဆိုသောထို့သို့သောတပါးသူ၌ကြောင်းတရားကိုကြည်ခြင်းဖြင့်ရသောပညာသည်မိမိကိုယ်တိုင်ရသောဘာဝနာမယပညာမဟုတ်သောကြောင့်ဖြစ်သည်မိမိကိုယ်တိုင်ဖောက်လွဲဖောက်ပြန်မတည်မြဲသည့်သဘောကိုမခံစားမသိရှိသေး၍ဖြစ်သည်အားလုံးသောအရာတို့သည်အမှန်တကယ်ခဏမစဲဖြစ်ပေါ်လိုက်ပျက်စီးသွားလိုက်ဖြစ်နေကြသည်အနိစ္စလက္ခဏာဖြစ်ကြသည်သို့သောဖြစ်ပျက်မှုသည်အလွန်မြန်ဆန်သောကြောင့်တစ်ဆက်တည်းတည်မြဲနေတကဲ့သို့မှားယွင်းစွာထင်မြင်နေကြသည်ဥပမာဖျောင်းတိုင်သို့မဟုတ်လျှက်စစ်မီးတိုင်တို့သည်စဉ်ဆက်မပြတ်ပြောင်းလဲနေကြသည်သာဖြစ်သည်ဖျောင်းတိုင်မီကုံဆုံးလောင်ကျွမ်းတာကိုသိရှိနိုင်တော်လဲလျှက်စစ်မီးကိုမူအပြောင်းလဲမြန်စွာစီးဆင်းမှုကြောင့်တစ်ဆက်တည်းရှိနေသည်ဟုအမြင်မှားဖြစ်စေသည်မိမိ၏ခန္ဓာကိုယ်တွင်လည်းဖျောင်းတိုင်လျှက်စစ်မီးတိုင်ကဲ့သို့ဖြစ်ပျက်နေကြသည်ကိုမသိရှိဘဲတည်မြဲသည်ဟုအမြင်မှားစွာဖြစ်ပေါ်နေကြသည်ဥပမာတစ်ခုထပ်ပြောရလျှင်စီးဆင်းနေသောမြစ်ရေကိုကြည့်ပြီးသည့်နေရာတွင်စဉ်ဆက်မပြတ်ဖြစ်ပျက်နေသောသဘောကိုနားလည်နိုင်တော်လဲလူတဦးမြစ်ရေထဲတွင်ရေငုပ်ပြီးပြန်ပေါ်လာခြင်းကိုကြည့်ပြီးထိုလူတဦး၏
ခဏတိုင်းပြောင်းလဲနေသောအဖြစ်ကိုမည်သို့သိမြင်နိုင်ပါမည်လဲထိုကဲ့သို့အထင်အမြင်မှားနေမှုတို့ကိုကျော်လွှားနိုင်ဖို့ရာမိမိကိုယ်ကိုရှုမှတ်ပြီးမိမိခန္ဓာကိုယ်တွင်ဖြစ်ပျက်နေသောရုပ်တရားနံတရားအစုတို့၏အမှန်တရားကိုလေ့လာကြည့်ရှုမှသာထိုးထွင်းသိနိုင်လိမ့်မည်ထို့သို့မိမိခန္ဓာကိုယ်မှာထိုးထွင်းရှုမြင်ခြင်းဖြင့်တိတ္တထဂေါတမသည်တပ္ပညုတဉာဏ်တော်ကိုရှာဖွေရရှိတော်မူသည်အလောင်းတော်သည်ရှေးကသိရှိခဲ့ခြင်းကိုစတင်ဖယ်ရှားပြီးရုပ်တရားအစုနံတရားအစုကိုရှာကြည့်နေသောအခါအပြင်ပန်းအထင်အမြင်ကိုဖောက်ထွင်းပြီးခန္ဓာကိုယ်တွင်အမှန်တကယ်ဖြစ်ပျက်နေခြင်းကိုအကျဉ်းဆုံးမှအတိမ်မွေဆုံးအထိအနုမြူထက်သေးသောပရမအနုမြူတိုင်အောင်သိရှိလျက်အမှန်သစ္စာတရားတို့ကိုထိုးထွင်းသိမြင်သောပညာဖြစ်လာသည်ထိုကဲ့သို့အသေးဆုံးအတိမ်မွေဆုံးသောအမှန်တရားကိုအထကလပဟုခေါ်သည်ဗုဒ္ဓအလောင်းလျာသည်ထိုအထကလပတွင်ပထဝီမြေဓာတ်အာဘောရေဓာတ်ဝါယောလေဓာတ်တေဇောမီးဓာတ်စသောလေးမျိုးသောဓာတ်တို့နှင့်၎င်းတို့၏ထူးခြားထင်ရှားသောဂုဏ်အင်္ဂါများပါရှိကြောင်းတွေ့ရှိခဲ့သည်ထိုပထဝီတေဇောအာဘောဝါယောစသည်တို့မှာအခြေခံအုတ်မြစ်ဖြစ်ပြီးခဏမစဲဖြစ်ပေါ်လာလိုက်ပြတ်သွားလိုက်နှင့်မျက်စိတမိတ်လျှက်တစ်ပြက်တွင်တစ်စက္ကန့်တွင်ဂဒေပေါင်းများစွာဖြစ်ပျက်နေကြသည်ကိုတွေ့ရှိလေသည်ထိုအမှန်တရားကိုသိရှိသောအခါရုပ်တရားတွင်အစိုက်ခဲဟု၍မရှိဘဲပရမအနုမြူတို့ဖြစ်ပျက်ခြင်းလောင်ကျွမ်းခြင်းလှိုင်းကလေးများကဲ့သို့ဖြစ်ပျက်နေခြင်းအမှန်တရားသစ္စာကိုတွေ့ရှိခဲ့လေသည်ယခုခေတ်သိပ္ပံပညာရှင်များသည်လည်းမြတ်စွာဘုရားတွေ့ရှိခဲ့ခြင်းကိုသုတေသနပြုလုပ်ခြင်းဖြင့်မှန်ကန်ကြောင်းရုပ်လောကတစ်ခုလုံးပရမအနုမြူကလေးများအလွန်လျင်မြန်စွာဖြစ်ပျက်နေကြောင်းတွေ့ရှိကြောင်းပြောပြသည်ထိုသိပ္ပံပညာရှင်များမှာတန်တရားဝတ်ဆင်းရဲမှလွတ်မြောက်ခြင်းမရှိကြခြင်းမှာအပြင်လောကကြီးကိုသုတေသနပြုခြင်းပညာဖြင့်ကြည့်သောတုတ္တမယဉာဏ်ဖြင့်သာကြည့်ခြင်းကြောင့်ဖြစ်သည်ထိုသူတို့သည်ဗုဒ္ဓမြတ်စွာကဲ့သို့ဘာဝနာမယဉာဏ်ဖြင့်မိမိကိုယ်တိုင်အမှန်ကိုထိုးထွင်းမသိရှိခြင်းကြောင့်ဖြစ်သည်မိမိကိုယ်တိုင်မမြဲသောတရားကိုခံစားသိရှိမှသာလျှင်ဆင်းရဲခြင်းအပေါင်းမှလွတ်မြောက်ရန်စတင်ဖြစ်လာသည်ထိုကဲ့သို့မတည်မြဲခြင်းသဘောတရားအနိစ္စကိုမိမိကိုယ်တိုင်သိရှိမှသာနောက်ထပ်တစ်ဖန်ပညာဖြစ်သောအနတ္တငါမဟုတ်ငါဟာမဟုတ်သောသဘောကိုသိရှိလာနိုင်သည်ခဏလေးမျှတည်မြဲနေတယ်ဆိုတာမရှိအမြဲပြောင်းလဲနေသည်ဆိုတာကိုယောဂီများကသိရှိလာသည်အကယ်၍သာငါဟာဆိုတဲ့အတိုင်းဖြစ်မည်ဆိုရင်ပိုင်ဆိုင်မှုသဘောရှိနေသည်ဖြစ်၏တို့ရာတွင်မိမိသည်မိမိ၏ခန္ဓာကိုယ်ကိုမစိုးမိုးနိုင်ရုပ်တို့သည်သူ့သဘောသူဆောင်၍မိမိကမဖြစ်စေခြင်းတော့လေသူ့သဘောအတိုင်းပြောင်းလဲဖောက်ပြန်ဖြစ်ပျက်နေသည်ဟုပညာသဘောကိုသိမြင်လာသည်နောက်တစ်ဖန်ဆင်းရဲခြင်းပါလားဟုပညာဖြင့်မြင်လာသည်ယောဂီအနေဖြင့်အမြဲပြောင်းလဲနေပြီးသူ့သဘောသူဆောင်နေပြီးပြောင်းလဲနေခြင်းကိုမဖြစ်စေလိုပဲလက်မခံနိုင်ဟုဆိုလျင်ယောဂီသာဆင်းရဲခြင်းဖြစ်နေလိမ့်မည်များသောအားဖြင့်မနစ်မြို့ဝဲဆင်းရဲခြင်းနှင့်ကြုံနေပါကဒုက္ခမှန်သိတော်လဲတာယာသောဝေဒနာများ၌လည်းတွေ့တာမှုကန့်ညှိမှုရှိကအလားတူဆင်းရဲခြင်းကိုဖြစ်စေသည်ထို့သို့အနှစ်သာရမရှိသူ့သဘောသူဆောင်အမြဲပြောင်းလဲနေခြင်းကိုဆွဲလန်းနေခြင်းသည်ဒုက္ခဖြစ်ကြောင်းပင်တည်းထို့သို့အနိစ္စဒုက္ခအနတ္တတို့ကိုသိသောပညာသည်ထက်မြက်လာသောအခါသင်ဤနေ့စဉ်နေထိုင်သောဘဝမှလည်းပညာနှင့်ရှင်သောဘဝဖြစ်လာလိမ့်မည်ယောဂီသည်မိမိ၏ခန္ဓာကိုယ်အတွင်းစူးဝင်ထိုးဖောက်ပြီးအမှန်တရားကိုသိရှိသကဲ့သို့အပြင်တွင်ကြုံတွေ့ရသောအချင်းရာတို့၏အမှန်တရားတို့ကိုလည်းထိုးဖောက်သိမြင်လာလိမ့်မည်ယုံမှားမှုအပေါင်းမှလွတ်မြောက်ပြီးကျမ်းမာပျော်ရွှင်သောဘဝကိုရရှိလာလိမ့်မည်အထင်အမြင်မှားမှုများသည်အစာအခဲများစုပေါင်း၍ဖြစ်နေသောအရာများကိုကြည့်ပြီးအထင်လွဲမှုများဖြစ်ကြသည်ဥပမာခန္ဓာကိုယ်ရုပ်အစင်းလှပသည်ဆိုသည်မှာဘာပါလဲရုပ်အစင်းလှပသည်ဆိုသည်မှာရုပ်ကလပါတို့စုပေါင်းဖွဲ့စည်းထားသောတစ်ခုနှင့်တစ်ခုစုပေါင်းစီမံထားသည့်အဆိုင်လိုက်အခဲလိုက်ဖြစ်နေသောခန္ဓာကိုယ်ကိုအထင်မှားသတ်မှတ်ခြင်းသာဖြစ်ပြီးထိုစုပေါင်းမှုခန္ဓာကိုယ်အစုစုတို့၏ဆက်ဆက်မှုကိုခွဲခြားစိတ်ဖြာကြည့်သည့်အခါမတင့်တယ်သောသဘောအတုပသဘောသာဖြစ်သည်တကယ်အမှန်တရားတင့်တယ်သောတရားတို့မဟုတ်ပါပေထိုကဲ့သို့လှပမှုလှပသည်ဟုအမြင်မှားမှုကိုသင်သည်ထိုးထွင်းသိရှိလာသောအခါတပါးသူများအားလည်းမုန်းတီးပွယ်ဟု၍မဖြစ်တော့ပေထိုကဲ့သို့ဘာဝနာမယပညာဖြစ်လာပါကသင်ဤစိတ်သည်ပို၍တမမျှတမှုဖြစ်လာမည်တတ်မှတ်မှုမဖြစ်စေဘဲစိတ်ထားဖြူစင်လာပြီး
သူတစ်ပါးအားမေတ္တာစေတနာအားဖြင့်ကောင်းမွန်သောစိတ်သဘောထားများသာဖြစ်လာမည်ဤကဲ့သို့မိမိခန္ဓာကိုယ်၌ဘာဝနာမယဉာဏ်ဖြင့်အမှန်တရားကိုသိမြင်လာသောအခါအထင်မှားအမြင်မှားတို့မှကင်းစင်ပြီးလောဘဒေါသတို့မဖြစ်စေဘဲချမ်းမြေ့ပျော်ရွှင်စွာနေနိုင်လာလိမ့်မည်မနက်ဖြန်နေ့လယ်တွင်ယောဂီသည်ဆိုခဲ့သောပညာပိုင်းဝိပဿနာကိုတက်ကြရမည်ဝိပဿနာတက်လျင်တက်ခြင်းပရမအနုမြူများ၏ဖြစ်ပျက်ခြင်းကိုချက်ချင်းသိရှိမည်ဟုမမျှော်လင့်ပါနှင့်ထို့သို့တွေးရှိမည်ဟုမမျှော်လင့်ပါနှင့်ဥစွာပထမကြမ်းတမ်းသောဝေဒနာကိုသိရှိခံစားရမည်ဥပိ္ပခာဖြင့်ရှုခြင်းဖြင့်ပို၍တိမ်မွေသောအဆင့်ကိုသိရှိပြီးရုပ်ခန္ဓာနာမ်ခန္ဓာတို့၏သဘောကိုသိရှိပြီးထိုမှတဖန်ယုံနံတို့မှကျော်လွန်သောအဆင့်ကိုရောက်နိုင်ကြမည်ဖြစ်သည်ထိုပန်းတိုင်ကိုရောက်ရန်အတွက်ယောဂီသည်ကိုယ်တိုင်ကျင့်ကြံကြရမည်ဖြစ်သည်အခြေခံအုတ်မြစ်ဖြစ်သောသီလကိုမကျိုးမပအောင်စောင့်ထိန်ပါအာနာပါနကိုမနက်ဖြန်ဝိပဿနာတက်သည့်အထိကြိုးစားရှုမှတ်ပါနှာသီးဝတစ်ဝိုက်တွင်ဖြစ်ပေါ်နေသောအမှန်တရားကိုအာယုံစူးစိုက်ပြီးရှုနေပါသင်ဤစိတ်ကိုထက်မြက်အောင်ကြိုးစားပါထိုထက်မြက်သောစိတ်ဖြင့်မနက်ဖြန်ဝိပဿနာတက်သောအခါစိတ်အတွင်းပိုင်းကိုစူးဝင်ထိုးဖောက်လျက်ဖုံးကွယ်နေသောစိတ်အညစ်အကြေးများရှုမြတ်နိုင်မည်ဖြစ်သည်စိတ်ရှည်စွာအလုံးလုံးပါစူးစိုက်စွာအလုံးလုံးပါစဉ်ဆက်မပြတ်အလုံးလုံးပါသင်ဤလွတ်မြောက်မှုပန်းနိုင်သို့ရောက်ရန်သင်ကိုယ်တိုင်ကြင်ကြံရမည်ဖြစ်သည်ယောဂီများအားလုံးပညာလမ်းကိုဥစွာပထမတက်လန်းရာတွင်အောင်မြင်မှုများရပါစေဆင်းရဲမှုအပေါင်းမှလွတ်မြောက်ပါစေအားလုံးသောပုဂ္ဂိုလ်တ attva များပျော်ရွှင်ချမ်းမြေ့ပါစေ။